เพราะฉะนั้นတရားလေး나이ဝဲလာနာပြီးတော့နဝမနဝမအချင်းမြောက်တရားစကားကိုအဆုံးတတ်ကြရအောင်နော်ဒီနေ့သာသနာတော်နေ့2562ခုကိုဇာတကယ့်1380ခုတင်ကြောလာပြီးတော့တောင်းရဲ2018ခုနှစ်ဆေလပိုင်း30ရက်နေ့ညနေခင်းခါပလာမှာရန်ကုန်တိုင်းဒေသကြီးလေကူမြို့တစ္ဆာရွှေကြီးရွှေမန်တင်ကြီးဘာတစ္ဆာရွှေကြီးကျောင်းတိုင်တွင်မှာရှင်ကျင်းပါကြတဲ့နဝမအချိန်မြောက်ခொနည်းရတာတရားစခန်းပွဲတရားဘောနာများကျင့်ကြံကြုပ်အာထုတ်ပြီးရလို့ယောဂီများကလည်းနေအိမ်ပြန်ကြမယ်ပေါ့နော်အဲ့တော့တရားစကားပွဲကိုလာပြီးတော့တရားထုတ်တယ်ဆိုတာမနေ့တုန်းကလည်းဦးဇင်းတို့ပြောခဲ့ပါတယ်ကိုယ့်ရဲ့အိမ်မှာနေတဲ့အခါမှာပို့ပြီးတော့အစင်းချင်းမြင့်နေတဲ့ထိုင်တတ်ဖို့အတွက်လာပြီးတော့လေ့ကျင့်ကြတာလို့အဲ့လိုခံယူရမယ်အဲ့လိုရည်မှန်းချက်ထားရမယ်လို့ပြောခဲ့တယ်ဟုတ်လားဒါကြောင့်တရားကိုတရားကြောင်းမှာမထားခဲ့လည်းနဲ့မိမိတို့လက်ကျန်ဘဝတစ်ယောက်မှာညံ့ညံ့လုံးလုံးတံပိုးထားပြီးတော့ဒီတရားကိုပဲအာယုံကျုံနှလုံးသွင်းပြီးတော့လေးကယူစိုက်ပြီးတော့နေနိုင်ရဖို့ဒီကလေးယောဂီတို့ကိုဦးဇင်းတို့တရားစခန်းတင်ပွဲမှာငုတ်တော်ပါဠိတော်ဒတကနိပတ်မာလာရှိတဲ့ဂိရိမာနန္ဒတုတ်တံဆိုတာလေးကိုအနှစ်ချုပ်ပြီးတော့ပြောခြင်းပါလေ။ဘာဖြစ်လို့အဲ့ဒီတုတ်တံလေးကိုပြောခြင်းရတာလဲဆိုတော့ရည်ရွယ်ချက်ရှိတယ်ရည်ရွယ်ချက်ကဘာလဲဆိုတော့တရားဘာဝနာအထုတ်တယ်ဆိုတာကြည်ကြည်ပြန့်ပြန့်နားလည်မှုရှိဖို့လိုတယ်မြတ်စွာဘုရားကနှီးမျိုးစုံနဲ့သင်ပေးထားတာဆိုတာလေးကိုအဓိကတတိထာမိစီတင်လို့ပါမယ်ဘလို့ကြိုးစားအထုံးမှနိမန္တမှနောက်ဘလို့တော့ကြိုးစားအထုတ်တာကနိမန္တမှဟုတ်မှမဟုတ်ဘူးလို့ကျင်းမြောင်းနဲ့အမြင်နေပျောက်စီတင်လို့နော်ယေရှုဘုရားသင်ပေးထားတဲ့တရားဘာဝနာအထုတ်တဲ့နိလမောင်းများစွာတွေကဂိရိမာနန္ဒတုတ်တံဆိုပြီးတော့အဲ့ဒီမှာညို့တော်ပါဠိတော်တတကနိပတ်မှမတန်တင်တာလားရှိပါလားကာရဝမဗျာရှင်ကိုရမေကြီးဇေတွန်ကျောင်းတိုက်တော်မှာသတင်းသုံးတော်မူသောမြတ်စွာဘုရားရဲ့ထံတော်ဘောကိုရှင်အနန္ဒာကိုရမေရောက်ရှိလာပြီးတော့မြတ်စွာဘုရားကိုစကားတခုလျှောက်ပြီးမရောက်လဲဆိုတော့မြတ်စွာဘုရားတဲ့ဂိရိမာနန္ဒယဟာအလွန်ပဲမကြမ်းမမာဖြစ်နေပါလေဗျာဒါကြောင့်အိယာထဲမှာလဲနေအဲ့ဒီဂိရိမာနန္ဒယဟရဲ့ပုံမှာတနာကျင်တာမှုကိုအကြောင်းပြုပြီးတော့ရသော်ဘုရားကိုဘုရားတပည့်တော်ဂိရိမာနန္ဒယဟရှိယကိုကြွပေးစီနေမှာလေဗျာလို့အားရှောက်ရှင်ရဏနာကအဲ့ဒီယဟကိုအလွန်တနာတဲ့အတွက်ကြောင့်ဒါကနေအကျိုးဆောင်ပေးတဲ့သဘောပေါ့နော်ရသော်ဘုရားကိုပင့်အဲ့လိုပင့်တဲ့ချိန်မှာရသော်ဘုရားကဘာမင်းရှိလို့အနန္ဒာတဲ့တကယ်လို့ဒါအဲ့ဒီဂိရိမာနန္ဒယဟကိုသင်ဟာသင်ညာစေမျိုးကိုသင်ယူပြီးတော့အဲ့ဒီဂိရိမာနန္ဒယဟန်ကိုတဆင့်ပြန်ပြီးတော့ပြောပြနိုင်မယ်ဆိုရင်အဲ့ဒီသင်ညာစေမျိုးကိုနာယူပြီးဒီအချားမဲမှာအဲ့ဒီဂိရိမာနန္ဒယဟန်ကျမ်းမာလာလိမ့်မယ်တဲ့သူ့ရဲ့ယောဂါတွေဟာကြောက်ကင်းသွားလိမ့်မယ်တဲ့ဒါကြောင့်သင်ညာစေမျိုးကိုသင်သင်ယူပြီးတော့သူ့ကိုသွားပြောနိုင်ဖို့လိုတယ်ပေါ့အဲ့လိုမင်းရှိတော့ရှင်အနန္ဒကမြတ်စွာဘုရားအဲ့လိုဆိုရင်အဲ့ဒီတင်ညာအစီမျိုးကိုဘုရားတပည့်တော်ကိုတင်ပေးပါသူ့ကိုသူသွားပြီးတော့ပြောပြမယ်ပေါ့အဲ့ဒါနဲ့မြတ်စွာဘုရားကတင်ညာအစီမျိုးတဲ့ဟောတယ်တင်ညာဆိုတဲ့စကားလုံးကပါလေအမှတ်အသားပါနော်မှတ်သားတာဒီနေရာမှာတင်ညာလို့ဆိုလိုက်ရင်လူတွေကသိပြီးတော့တန်ဖို့မထားခြင်းပညာဆိုတာဆိုရင်တော့အရင်တန်ဖို့ထားတယ်တကယ်လည်းပညာကတန်ဖို့ရှိပါသို့တော့ဒီနေရာမှာတင်ညာကပညာကိုဖြစ်ထွန်းစေတဲ့တင်ညာတန်ဖို့ရှိတဲ့
apa nama tenya, bukan? Lalu tenya saya ni apa hari kong sedot? Nama ni Nisa tenya, nama ni Nanda tenya, nama tu Aduwa tenya, nama ni Adinawa tenya, nama ngah Bahana tenya, nama cha Wiraga tenya, nama kene Nirora tenya, nama si Taba Logi Nabirda tenya, nama ku Taba tengkari tu Nisa tenya. Nampak tak sih, anak anak tadi tanya apa ni tu? Siapa? Ramya suami apa? Tanya siapa ni tu? Itu rumah di kalau kembali. Tanya ada muzi, ada muzi ya di bego. Ya suami aku orang lain siapa? Anak anak ni siapa tanya? Sudah, bagu bila ada solusi. Solusi uye berdiri mu, elaku maya. Kan zamu solusi uye berdiri mu, maya. Madamu suwe ya madinya mu, maya lah. Julusi semu suwe ya madinya mu, maya lah. Timu wenye ya madinya mu, maya lah. Karena ngawane kain jodoh deh. Karena ngawaya madinya mu, maya lah. Nisa tanya. Tadi ni makan karena ngawa sudah. Lepi caja. Nale bu lure. Lagu karena aku tadi lihat api lo cici lah. Pulai tabo, ini tabo, tu tabo, mana tabo, jauh tabo, tabo itu mewu mewu tu yang ni. Eh, jauh suwe. Lepas itu, aku cemian ni apa kena ada kena. Aku ye, karena aku apa ini, ti ni ramai siula. Siapa? Apa konkrit sura, mana ni? Boh, aula, mana sura aku kata dulu ya. Nenek ni tak ada cawe sura siapa? Pu ni lah, nui ni lah, lihat. Malah berdui, purawa, desa, haulah. Rak nisa dengar sahaja. Eri malah liri, pura liri, ira liri, lu ni lah liri. Di bawah liri ya, mesti ni lah tu. Kalau ni malah jauh-jauh, tayar tak dolai dah ni, rak jauh bawah mana ni? Nampak malam jauh ni, di bawah dia ada jauh, tak lagi dah ni, si bawah macam siapa mana tu, haulah. Elah, timnya ni dah nasir, timnya ni, dalam bi dalam, dalam ini, eri juga kanaya, timnya mu, dia ni ada budang sendiri, bebas cewa macam sendiri, mampu jauh mampu mu ilmu, nyawa cerah di dalam je, elah berdoa, elah jawab, nampak tidak ku, tak bisa, ni sahaja nyawa, elok lebih jaya, nale ni, no. Kalau kan saya wujud nado yang berdiri mewu, apa ya? Si dia macam ni, si dia cakap macam si dia, kan dia macam kan dia, no? Di ni amat rita dia ada kuki dah, bawa mak, kan dia sudah tu kau dengan, makan dahu sudah tu kau dengan, alam dia mak absen ni, hari berapa ni ada berusin? Ada kau mak tu kau dengan, alamnya suami aku le, ada kau seni dalam mewu, ada kau cakap dalam mewu. Saya ni dah nasib oleh mesin ye, ucapan ni dah nasib oleh macam mana? Leh, leh tak ubi kau ni na. Cakap aja saya je macam sahaja ubi na. Ubi na mana dong tiba malu ye, bukan? Eri aduh kau, aduh kau ubi na di sana buah macam yang ada umir. Tali di sobiari nyembiakan poli. Tadi kan rasa ubi na ini pada video, kalau malu ini nyari lima jam jam bulu ni, bukan? Ya soal dia kata wira nari hamil di ni aku sudah aku ni mewujud tu nih mian ahor ya. Objek jadi tu saja yang si orang tanya kau ni. Cina ni dia cuma cina dalam siu le. Cina ni dia cuma cina dalam siu le. Kalau cina yang cina wira nari hamil di ni aku sudah yang cina ni le. Senang tak? Lawu cina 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 ada cina ada siu le. Lawu cina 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 ni dia cina ada siu le. Masih siu tak? Dia di dalam tu le. Tanya macam ni, dah web cipci, cakap dah web cipci. Seni jin cakap dah jin, macam ni cakap dah web cipci. Bukan zaman muka, tapi seni jin ni lah, ni ni lah, mahu. Elah, apa yang dah ada, nisa tengah tu kore. Elah, tu ujian tu tengah, tengkara wenyen. Nada tengah sudah amat dah, dah bawen nyawa, kongsu miumiu, si tema madara. Tengkara sudah ujian dungi di nade yang belum belum belum. Tunggu yang muk miumiu. Sejak baju wira nenek kabi lo tengkar aku nale yang nenek biologi. Tukar wira nak cila bi, solusinya.
ဒါမှမဟုတ်ဥရောသာမအနေထားအဖြစ်ဘလို့တုံ့ပြန်မှာတော့လူကျင်မှုညစ်တဲ့မှုမမောမှုနဲ့တုံ့ပြန်နေကြိုက်တယ်ပေါ့နော်ဒုက္ခဝေဒနာရဲ့နောက်မှာနှစ်သက်တယ်ဆိုတဲ့သဘောဖြစ်တယ်အဲ့ဒီနှစ်သက်တယ်ဆိုတာအရာသင်္ခါရပဲဒုက္ခဝေဒနာဖြစ်လာပြီဆိုလို့ရှိရင်ဘာနဲ့တုံ့ပြန်တော့မကြိုက်ဘူးမနှစ်သက်ဘူးဆိုတဲ့ဒေါသနဲ့တုံ့ပြန်တယ်အဲ့ဒါပါလေသင်္ခါရပဲချမ်းသာတာလည်းမဟုတ်ဆင်းရဲတာလည်းမဟုတ်ဘူးမတင်ရှားဘူးဆိုတဲ့အတုခမဒုက္ခဝေဒနာဖြစ်လာရင်ဖြစ်လိုက်မှန်းကိုမသိဘူးအဲ့ဒါလည်းတုံ့ပြန်မှုတစ်မျိုးပဲအဲ့ဒါကိုမြတ်စွာဘုရားကဘယ်လိုဟောတော့ဒုက္ခဝေဒနာမှာယာကနုတ္တယကိင်းတယ်ဒုက္ခဝေဒနာမှာပိဋကနုတ္တယကိင်းတယ်ဥပေက္ခဝေဒနာမှာအဝိဇ္ဇာနုတ္တယကိင်းတယ်လို့လောဘဒေါသမောဟဒုက္ခဒုက္ခဥပေက္ခတွဲလိုက်ကျွတ်တုံ့ပြန်နေရမြဲတာဒုက္ခရဲ့နောက်မှာလောဘနဲ့တုံ့ပြန်တယ်ဒုက္ခရဲ့နောက်မှာဒေါသနဲ့တုံ့ပြန်တယ်ဥပေက္ခရဲ့နောက်မှာမောဟနဲ့တုံ့ပြန်တယ်အဲ့ဒါဘာလို့နားလဲရမလို့သင်္ခါရခန္ဓာလို့ဉာဏ်ဉာဏ်နားလဲရဟုတ်လားဝိညာဉ်ဆိုတဲ့သိမှုအစုအဝေးကိုလည်းပဲနားလဲဖို့လိုတယ်အကြောင်းကိုသိတယ်အတန်ကိုသိတယ်အနံ့ကိုသိတယ်အရာသာကိုသိတယ်အတုထီကိုသိတယ်သိဖို့ဆိုတာလည်းပဲဟောအလေးအကျင့်လေးရှိမှတကြည်ပြီးနဲ့ရင်းမိရတော့အဲ့တော့အိစ္ဆပညာကိုမြတ်စွာဘုရားဘယ်လိုရှင်းပြလို့ခန္ဓာ၅ပါးနဲ့ကံပြီးတော့ရှင်းပြတယ်။ပူခြင်း၊အေးခြင်း၊မာခြင်း၊ပျော်ခြင်း၊ပွင့်ပင်စီခြင်း၊တွန့်ကန်ခြင်း၊လှုပ်ရှားခြင်းဒီသဘာဝတရားတွေရဲ့မတည်ငြိမ်မှုခန္ဓာချင်းမခန္ဓာချင်းခန္ဓာမှုမခန္ဓာမှုမထင်ရှားခြင်းဒီခန္ဓာမှုတွေရဲ့မတည်ငြိမ်မှုကိုအမှတ်ရမှုဟုတ်လားအဲ့ဒါလိုယုံဝေဒနာတင်ညာခါရဝิญဉ္ဇဉ်တို့ရဲ့မတည်ငြိမ်မှုကိုအမှတ်ရတာကိုအနေစာတင်ညာခန္ဓာ၅ပါးကခြေတိုင်းဖြစ်နေတာနော်ဟုတ်လားအခြေအနေအဲ့ဒါလေးအပေါ်မှာသတိလေးထားပြီးတော့မတည်မြဲမှုအစ်စ်အစ်စ်ဖြစ်ပေါ်လာမှုသတိထားမယ်ဆိုလို့ရှိရင်အနိစ္စတင်ညာဖြစ်နေတယ်လို့နားလည်ရမယ်။ဒါနံပါတ်1အနိစ္စတင်ညာ။နောက်နံပါတ်2ကပါအနတ္တတင်ညာ။အနတ္တတင်ညာကိုကျွန်တော်ညွှန်ပြပြန်လာအာယတနာစင်တစ်ပါးနဲ့ကိုင်းပြီးတော့ရှင်းပြမယ်။ဟုတ်။ရှင်းပြဖို့ရင်မတူဘူးနော်။မျက်စိဟာအတ္တမဟုတ်ဘူးတဲ့။ပထမအစ္စတိကယန္တ6ပါးနဲ့ကိုင်းပြီးတော့ရှင်းတယ်။ဒါကတော့လူရဲ့ခန္ဓာကိုယ်ကြီးကိုရုပ်ဝေဒနာသင်္ခါရသင်္ခါရဝိညာဉ်ဆိုတဲ့အစုဝေးကြီး၅မျိုးနဲ့ဖွဲ့စည်းထားတယ်လို့ရှုထောင့်တစ်မျိုးကပြောလို့ရတယ်လို့မျက်စိနာနာလျှာကိုယ်စိတ်နဲ့ဖွဲ့စည်းထားတယ်လို့ရှုထောင့်တစ်မျိုးကတော့ပြောလို့မရဘူးလား။နှီးမျိုးစုံနဲ့မျက်စွာပြတင်တယ်ဆိုတာကိုရင်းမိဖို့လိုတယ်ဟုတ်လား။မျက်စိနာနာလျှာကိုယ်စိတ်ဟုတ်လား။အဲ့ဒါအနတ္တပညာကိုရှင်းတဲ့အခါမှာအဲ့ဒီမျက်စိနာနာလျှာကိုယ်စိတ်ရှုထောင့်ကနေရှင်းတယ်မျက်စိကိုတည်ချာချာဝေဖန်ကြည့်မျက်စိမှာအဆိုးရတယ်ဆိုတဲ့သဘောပိုင်နိုင်တယ်ဆိုတဲ့သဘောမရှိဘူးတို့တို့အကြောင်းကျိုးဆက်ဆက်ပြီးတော့ဖြစ်နေတာပဲရှိတယ်မျက်စိကအတ္တမဟုတ်ဘူးကိုယ်အလိုလိုက်တဲ့သဘောမရှိဘူးပြင်တိုင်းတိုင်းပြက်မဲမွဲတိုင်းတိုင်းမွဲမဲဟုတ်လားအဲ့လိုပဲနားမှာလည်းပဲအဆိုးရတဲ့သဘောပိုင်ပိုင်နိုင်နိုင်ဟောလွှမ်းမိုးနိုင်တဲ့သဘောချုပ်ကန်နေတဲ့သဘောဦးဇင်းတို့မှာမရှိဘူးမျက်စိနားနာလျှာကိုယ်စိတ်အကုန်လုံးရှိရှိလက်ရှိတရားအတ္တမဟုတ်ဘူးလို့အမှတ်ရရတယ်။အဲ့ဒါအနတ္တပညာပဲ။နောက်ပြီးတော့ဒီလိုမြင်မဲ့ကအာယုံ၆ပါးအယောင်အတန်အနတ်အရတာအတွေ့အထိအဲ့ဒါတွေလည်းပဲသူ့သူ့အကြောင်းကျိုးဆက်ဆက်ပြီးတော့ဖြစ်ပေါ်ပြောင်းလဲနေတယ်အာယုံတဘာဝတွေ။နော်။အယောင်ဟာအတ္တမဟုတ်ဘူးအတန်ဟာအတ္တမဟုတ်ဘူး။နော်။အဲ့ဒါလိုမျိုးဦးဇင်းတို့အမှတ်ရတာဘာလို့ခေါ်လို့အနတ္တပညာအပေါ်ရန်လေးပြောမယ်နော်ယောဂဝေဒနာကိုတက်တာရပျောက်ကင်းရရစေဖို့အဲ့ဒီဥစဉ်တို့အပေါ်ရန်ဆန်တဲ့ရည်ရွယ်ချက်နဲ့လုပ်မယ်ဆိုရင်တော့အများကြီးအကျိုးရှိနိုင်တယ်ဆိုတာကိုပြောတာအနိစ္စတင်ညာအနတ္တတင်ညာနှစ်မျိုးရှိပါပြီနော်နောက်ထပ်ရှင်းနေရာတွေတော်တော်များနေသေးလို့အသေးစိတ်ကြီးသိသွားလို့မရဘူးနော်အခြေအနေဟုတ်လားအဲ့တော့အနတ္တတင်ညာကိုအာယတနာစနပါနဲ့ကပ်ပြီးတော့ရှင်းနေလို့အဲ့ဒါလို့လေးတော့ဆွဲတာအိစ္ဆာတင်ညာကိုခန္ဓာ၅ပါးနဲ့ကပ်ပြီးတော့ရှင်းပြလေလို့အလိုဆွဲရ။နောက်အတုပတင်ညာအတုပဆိုတာမတင့်နေတဲ့သဘောကိုပြောတာ။အထူးသဖြင့်မိမိခန္ဓာသူဘာခန္ဓာဒီရုပ်အစုအဝေးကြီးရဲ့မတင့်နေတဲ့သဘောဝါကိုအမှတ်ရတာ။အဲ့ဒါကိုမြတ်စွာဘုရားဘယ်လိုဟောတော့။ဣမမေဝကာယဥဒ္ဓံပါဒတလအဒောကိတမထကတဇပရိယံတံပူရဏန္တပကရတအတုရှိနောပိစဝခတိ။ဣမေဝကာယဥဒ္ဓံပါဒတလအဒောကိတမထကတဇပရိယံတံ။ပမာလူမျိုးလေးပြောရရင်တော့စပင်မွေးစာချီပွားအစုံ
အကြီးပြားနဲ့အုတ်တာတဲ့ဟောဒီခန္ဓာကိုယ်ကြီးဟာတဲ့ပူရန်ပြည်နေတယ်ဘာဒီနဲ့ပြည်နေတော့ဆိုတော့နာနပကရတအတုရှိနေတယ်အလွန်များပြားတဲ့အမျိုးအမိအလွန်များပြားတဲ့မတန်ရှင်းမှုမစင်ကြယ်မှုတွေနဲ့ပြည်နေတယ်အဲ့ချေပွားမစားစပွဲမွေးစုံအကြီးပြားနဲ့ဖို့အုတ်တာတဲ့ဒီကိုကောင်ဟာအထူးလူအပြားများလာဆိုတော့မတန်ရှင်းမှုမစင်ကြယ်မှုတို့ဖြစ်လာတယ်ပြည်နေတယ်ဂိုင်ဘယ်လောက်ရိုးရှင်းတ
ဘဂိတမတ္တကနော်အထက်မှာဆိုရင်ဝေအောက်မှာခြေဘဝအကြည်ပြားနဲ့ဖို့ဥထားတဲ့ဒီခန္ဓာကိုဟာဥရဏနာပကာရတာအတုရှိနောအလွန်များပြားတဲ့မတန့်ရှင်းမှုမစင်ကြယ်မှုတို့ဖြစ်တာနဲ့ပြည်နေတယ်တဲ့ဘာတွေနဲ့ပြည်နေလို့ဆိုတော့ကေတာလောမနာခာတန္တာတဇောဒီတို့ချို့ရနော်စံမေမွေးခြင်းခြေတိတိသွားအကြီးအသာအကျော်အယိုးယိုးရင်းခြင်းသည်အညို့နှလုံးအသေးအမည်အဖြစ်အစရုမဥသိအစာသည်အစာဟောင်းအပေါင်းနောက်တည်ခြင်းအလေးကြီးတွေးချွေးစီခဲမျက်ရည်အစီကြီးတွေးနှံ့အစီခြင်းတည်းလုံးလိုက်နေမြို့အဲ့ဒါကိုအနုတုံပတိလုံးသူ့ရဲ့တရားသူ့ရဲ့ပုံတရားကိုပါမြင်ပြီးတော့စိတ်ထဲမှာအမှတ်ရမိမယ်ဆိုလို့ရှိရင်အဲ့ဒါကိုအတုပတိအဲ့ဒီအတုပတင်ညာကိုမတည်းကမှဥရှင်တရားထိုင်နေတဲ့တော့နည်းနည်းလေးစိတ်ဝင်စားလို့ပြောလိုက်သေးတယ်။ဟုတ်လား။မြင်ရရင်ဥရှင်တို့တွေကအဲ့ဒီအမှတ်ကမရှိဘူးနော်။ယောက်ျားဆိုတဲ့အမှတ်မိန်းမဆိုတဲ့အမှတ်ကအရင်လာတယ်။ငါလူတုလူဆိုတဲ့အမှတ်ကအရင်လာတယ်။ငါနဲ့တည်သူငါနဲ့မတည်သူဆိုတဲ့အမှတ်ကအရင်လာတယ်။အဲ့ဒါတည်းကိုပြီးတော့ဆိုတာပါပဲ။ငါချစ်တဲ့သူငါမုန်းတဲ့သူဆိုတဲ့အမှတ်ကအရင်လာတယ်။တကယ်ဆိုလို့ရှိရင်မတင့်တယ်တဲ့အမှတ်ကအရင်လာလိုက်ရင်အဲ့ဒီမှားရမှုတွေကိုတားဆီးပြီးသားဖြစ်သွားမှာနော်အကုန်လုံးကမတင့်တယ်တဲ့အရာတွေကြီးပဲဆိုရင်ဒီအမှတ်တင်ညာကတော်တော်ကြီးကိုပဲမြင့်မြင့်မြတ်မြတ်မြင့်မြတ်မာမာမရှိဘူးလားရှိတယ်အခုပြောတော့အဲ့ဒီအတုမမတင့်တယ်တဲ့အမှတ်တင်ညာကလက်မဦးလက်မဦးလို့နောက်ကြလားဆိုရင်လည်းနောက်လည်းမကြတော့ဘောပုံပေါ့လက်ဦးတာမရှိဘူးနောက်ကြတာလည်းမရှိဘူးအများစုကဟုတ်တယ်မို့လားစင်တာအဲ့တော့ဘာတွေပဲကြီးကြီးဆိုးနေတယ်တွန်းမိုးနေတယ်။မှားရင်းနဲ့အမှတ်တင်ညာတွေပဲကြီးဆိုးနေတယ်တွန်းမိုးနေတယ်ကိုယ်စိတ်ထဲမှာ။မြင်လိုက်တာနဲ့လူတွေကိုမြင်တယ်ဘယ်တင်ညာကတွန်းမိုးနေတော့မှားရင်းနဲ့အမှတ်တင်ညာတွေကပဲတွန်းမိုးနေတယ်။ဟုတ်တယ်မို့လား။အဲ့ဒါကိုမှန်ကန်တဲ့အမှတ်တင်ညာအစားထိုးမလို့လား။မှန်ကန်တဲ့အမှတ်တင်ညာကပါတော့ဒါဟာအယူတို့ရဲ့အစုအဝေးဖြစ်တယ်။မှန်တယ်နော်ပစံရှိရှိမရှိရှိပညာတက်တက်တက်လူတို့ကပါလေအယိုးတွေရဲ့အရှုံဝေးပဲနေအယိုးတွေရဲ့ပုံမှာဘယ်လိုသဘောထားလဲဘယ်လိုမှသဘောမထားဘူးအရန်တန့်ရှင်းတယ်အဲ့ဒီစိတ်ကအယိုးကိုမုန်းတယ်လို့လည်းမရှိဘူးအယိုးကိုချစ်တယ်လို့လည်းမရှိဘူးသူကသူအကြောင်းအားလို့ဆိုတာဖြစ်နေတဲ့သဘာဝကြီးပဲအယိုးဆိုတာဟုတ်တယ်မဟုတ်လားစဉ်းစားကြည့်သွေးတွေကိုမြင်ဘယ်လိုဖြစ်တော့တချို့တော့ကြောက်တာတော့ရှိမယ်ပေါ့ဒါပေမဲ့မုန်းတာလို့ရှိသလားမရှိပါဘူးချစ်တာလို့ရှိသလားမရှိပါဘူးသွေးတွေကိုသွေးတွေလိုပဲမြင်တယ်ပေါ့ခုခတ်တာသွေးတွေကိုသွေးတွေကိုမမြင်ပါပဲနဲ့သွေးတွေကိုဘယ်လိုမြင်နေတော့လူတွေလို့မြင်နေတယ်။အစင်တက်ပြီးတော့ငါလူတွေသူ့လူတွေအများကြီးရှုပ်ထွေးတယ်နော်။တင်ညာဘလို့နေပေချေတယ်ဆိုတာကိုစဉ်းစားဟုတ်လား။ဒါကြောင့်မှားရင်းတဲ့တင်ညာတွေကိုစိတ်ထဲမှာနေရာမယူခင်မှာမှန်ကန်တဲ့တင်ညာတွေကိုနေရာယူတဲ့အလေးချင်းလုပ်ပြီးနိုင်အရန်ကောင်းတယ်နော်။ဒီအတုပတင်ညာကိုတော့နည်းနည်းလေးဦးစားပေးပြီးတော့ဦးစဉ်ကပြောလို့လည်းစိတ်ရှိတယ်။ဘောဆိုအရန်ရိုးရှင်းလုံးလို့တခုတတိထားမိတရားရှိတာကကိုယ့်ရဲ့မှားယွင်းမှုဟာဘလောက်ကြီးကျယ်လဲဆိုတာလေးကိုတတိထားမိသွားတယ်ပေါ့ဒီလောက်ထင်ရှားတဲ့ကိစ္စကြီးကိုပဲဦးဇင်းတို့တို့ကအမှန်မမြင်နိုင်အောင်ဖြစ်နေတာကိုဟာဘယ်စစ်မဲ့ရှိကြလဲဆိုတာကိုတတိထားမိစေတယ်အခုဦးဇင်းပြောလိုက်တဲ့စကားကိုနားလည်ရမှာမသိဘူးဆောက်ထားတော့အိဋ္ဌာတို့ဒုက္ခတို့အနတ္တတို့မသိဘူးဆိုတာထားတော့အတုဘကိုမသိတာဘလောက်တုံတယ်ဆိုတာမထင်ရှားသေးဘူးလားကြည့်လိုက်လည်းဟုတ်နေတာပဲဒါပေမဲ့အမြဲတမ်းလည်းမှားနေတာပဲဒါနဲ့လောက်ဟင်ဒါကြောင့်အဲ့ဒီတင်ညာကိုအားကောင်းအောင်လုပ်ဖို့မလိုဘူးလားလိုရနော်ဒါကြောင့်အဲ့ဒါကိုဦးဇင်းတို့အများကြီးလေ့ကျင့်အောင်ကိုယ်စိတ်ကိုလေ့ကျင့်ပြီးအယိုးကိုအမှားနေရာမှာစိုက်ဆောက်ထားတယ်အကျော်တွေနဲ့ဖွဲ့ချက်ထားတယ်အသာအသွေးတို့ဖြင့်လိမ့်ကြံထားတယ်အည်လူရည်ပါးနဲ့အုပ်ထားတယ်ခေါင်းထဲမှာအုံနောက်တွေရှိတယ်ရင်ခေါင်းပိုင်းမှာအဆုပ်နဲ့နှလုံးရှိတယ်ဝမ်းပိုက်ပိုက်မှာအသေးရှိမယ်အစာရင်ရှိမယ်ဥသိင်ရှိမယ်ဥမာရှိမယ်အောင်နာမှာနောက်ဘေးနားမှာကြောက်ကနှလုံးရှိမယ်အောက်မှာစိတ်ရင်ရှိမယ်ကိုယ်စားတော့ဝါမြူထားတဲ့အစာတစ်တီအစာဟောင်းတွေရှိနေတယ်
အစံကြီးကြီးမရှိကြီးပြန်တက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 ်ဓာရီပဲလေကျတော့အပေါ်ယံမတကက်အပေါ်ယံဆန်ဆန်လေးနေတာဒီစိတ်ကအပေါ်ယံဆန်ဆန်နေလို့အမားတွေထဲမှာနစ်နေတာဟုတ်တယ်မဟုတ်လားအဲ့လောက်နေတော့ဦးဇင်းတို့ထဲထဲဝင်ဝင်မြင်ကြည့်တဲ့ပုံမလို့ဘူးလားလွယ်တော့မြင်ကြည့်တဲ့ပုံတော့လေအဲ့ဒါအသိပြီးတော့အရန်ကြီးမခက်ဘူးလို့ဦးဇင်းထင်တယ်မခက်လို့နည်းနည်းလေးပို့ပြီးတော့ဦးစားပေးပြီးတော့ပြောကြည့်နေတ
ထတာပါလားဆိုတာကျတော့တတိပဋ္ဌာမိပေါ့နော်ထူးခြားမှုရှိတယ်ဒီဥစ္စာကိုဥစဉ်တော့အယုံစိုက်တဲ့နေဟုတ်လားကိုယ်ခန္ဓာကိုယ်ထဲမှာအယိုးရှိတယ်အသားရှိတယ်စီးဆင်းနေတဲ့သွေးတွေရှိတယ်စားတောက်ထားတဲ့အစာအာဟာရတွေရှိတယ်အဲ့ဒီအမှန်တရားကိုမြင်ရင်းကအမှားကိုတခါတည်းဖယ်ပြီးသားဖြစ်တယ်ဒါကြောင့်မနေ့တုန်းကဥစဉ်တရားထိုင်ရင်းနဲ့ကိုပြောတာတွေကိုသဘောကျတယ်ကိုယ့်ဟာကိုယ်သဘောကျအတန်လေးနဲ့တွင်ထားရင်ကောင်းမယ်ဆိုတော့ကအတန်လေးမတွင်လိုက်ရအောင်။မှန်ကန်မှုရောက်လာရင်မှားရင်ကကြောက်သွားတာပဲ။မှန်ကန်မှုမရှိဘူးဆိုတော့မှားရင်ကနေရာယူပေးတာ။ဆိုကြပါစို့ဦးဇင်းတို့အမှောင်နဲ့အလင်းသဘောအမှောင်သဘောကသူကရှိနေတယ်။အလင်းရောက်လာတယ်နဲ့အမှောင်ကကြောက်သွားတယ်။နော်အဲ့တော့ဒီအဝိဇ္ဇာသဘောမသိဘူးမှားရင်ကသဘောကြီးဟာအမြဲတမ်းတိမှုမရှိတဲ့အချိန်တိုင်းမှာသူဟာအိမ်ရှင်တဲ့ပရယ်စုံမမင်းမူလာမရှိဘူးလားရှိတယ်။အဲ့ဒါကိုအရှင်တို့တွေကနားလည်ပြီးတော့မှန်ကန်မှုလေးကိုအစအထူးဖို့လိုတယ်ပေါ့။ဒါအတုပတ်တဲ့နဲ့ပတ်သက်ပြီးတော့အဲ့ဒါလိုလေးနားလည်နေဟုတ်လား။စဉ်းစားတော့မတူဘူးနော်။အဲ့ဒါလေးကိုမြင်တာနဲ့မမြင်တာနဲ့စဉ်းစားတာနဲ့မစဉ်းစားတာနဲ့အဲစိတ်ရဲ့အခြေအနေကတူနိုင်မလို့ထင်လား။မတူဘူးမတူဘူးအများကြီးကွာခြားမှုရှိတယ်။ဟုတ်လား။ဒီတဘာဝတွေကိုမြင်နေတဲ့စိတ်ကအလွန်မှဟိုဖြူစင်တဲ့တန်ရှင်းတဲ့ဘယ်လိုက်မှမရှိဘူးမှန်ကန်တဲ့မြင့်မြတ်တဲ့သဘောရှိတယ်။အဲ့ဒါကိုကိုယ်ကိုယ်တိုင်ခံစားလို့ရတယ်ဆိုတာကိုလက်ကျင့်ရင်းအဖြစ်နားလည်အောင်လုပ်ရမယ်။ဟုတ်လား။အဲ့တော့အတုပသင်ညာနဲ့ပတ်သက်ပြီးတော့ဘာမှမရှင်းတာမရှိဘူးနော်။ဟုတ်လား။ဘယ်လိုမျိုးရှိသွားပြီတော့။တော်မျိုးရှိသွားပြီ။နောက်လေးခုမြောက်တင်ညာကပါလဲဆိုတော့အာတိနဝတင်ညာတဲ့အာတိနဝဆိုတာအပြစ်ပြောတာဘာရဲ့အပြစ်လဲလို့မေးရင်ဒီခန္ဓာကိုယ်ရဲ့အပြစ်အဲ့ဒီအာတိနဝတင်ညာကိုတော့မြတ်စွာဘုရားကဘယ်လိုအဓိပ္ပာယ်ဖွင့်ပြလဲဆိုတော့ခန္ဓာကိုယ်ဟာအနာတုံးယောဂလုံးကြီးဖြစ်တယ်ဆိုတာကိုတောင်းစီအောင်စဉ်းစားတာမျက်စိနာမယ်တဲ့နားရှိတော့နားနာမယ်နှာခေါင်းရှိတော့နှာခေါင်းနာမယ်ရှားရှိတော့ရှားဖူးပေါက်မယ်ကိုယ်မယ်သွားရှိတော့သွားနာမယ်သွားကိုင်မယ်ဟုတ်လားမနာတတ်တဲ့နေရာရယ်လို့ဒီခန္ဓာကိုယ်မှာဘယ်နာမှာမရှိဘူးအတွင်းထဲကနေနာပြီးဆိုရင်တော့ကိုယ်တော်အန်တယ်ရှိလာနော်ဗိုက်ထဲကနာတယ်ဆိုရင်ဒါတော်တော်လန့်ကြံပေါ့ဘာဖြစ်လို့ရှင်မလဲမသိဘူးဟုတ်လားအဲ့ဒီအနာတို့ရဲ့စုဝေးရာအနာတို့ရဲ့တီးရာကောင်းတဲ့သဘောမဟုတ်ဘူးမကောင်းတဲ့သဘောတွေလို့ဒါရိုးရိုးလေးနားရဲဆိုတာကောင်းသလားအဲကောင်းမလို့နားအပ်တဲ့သဘောကအကောင်းမဟုတ်ဘူးအလွန်ရိုးရှင်းပါတယ်တရားဟုတ်လားအဲ့ဒါကိုကျွတ်ကျွတ်အမှတ်ရနေဖို့ပဲလိုတာနားလည်းဘောတော့ဘာမှခက်ဘူးနော်ဘာဖြစ်နေဖို့ပဲလိုတာအမှတ်ရနေဖို့လိုတာဒါကြောင့်သင်ညာလို့ပြတ်ပြီးတော့ဟောတာနော်အာဒီနဝသင်ညာမကောင်းတာကြီးရရှိပြီးသားဖြစ်နေပြီးသားကိုကသိလိုက်ဖို့အမှတ်ရဖို့ပဲလိုတာဟုတ်လားအဲ့တော့အာဒီနဝသင်ညာကိုဘယ်လိုနားလဲမလို့အကုန်လုံးနာနိုင်တဲ့အရာတွေကြီးပဲအကုန်လုံးဖြူဖျဲအောက်မြက်ပျက်စီးတဲ့အရာတွေကြီးပဲစဉ်းစားအဲ့ဒါကိုမစဉ်းစားတဲ့အခါကျတော့ပြောဖောက်ပြန်ပြီဆိုရင်ဒုစရိုက်တွေဖြစ်ပြီးတော့လုံလုံးချောက်ချမှုနဲ့ရင်ဆိုင်တာနော်ဒီသဘောဝါကြီးကဖောက်ပြန်တဲ့သဘောဝါကြီးပဲလေကိုနားလဲလဲမလဲလဲသူကတူနန်းသူရှောင်နေတာသူကပုံမှန်သွားတာပဲကျတော့နားလဲအောင်လုပ်ထားတဲ့အခါကျတော့ဖြစ်လာပြီဆိုရင်အထင်နာမယ်နားလဲအောင်လုပ်ထားမယ်ဆိုရင်ဖြစ်လာတဲ့အချိန်မှာဘာမှအထင်နာရကြောင်ရှိဟုတ်လားဒါကြောင့်အနာတုံးကြီးပေါ့အနာတုံးကြီးလို့ကြိုသိပြီးတော့နာလာတဲ့အချိန်မှာခန္ဓာရင်ရှိအောင်ဖုတ်ထားဖို့မလိုဘူးလားမမောမှုလည်းအများကြီးနေသွားနိုင်တာပေါ့ဟုတ်လားတရားပါတယ်တော့အာဒီနဝသင်ညာတဲ့လေးမရှိနော်နောက်ငါးခုမြောက်သင်ညာကပဟာနသင်ညာပဟာနဆိုတာပေရှားခြင်းလို့သိကြရအဲ့ဒါလေးကတမျိုးလည်းပါတာထူးဆန်းတယ်ထူးခြားတယ်ပေါ့ဒီသင်ညာဆင်းလို့တဲ့မှာပဟာနသင်ညာဆိုတာဘာပြောတာလို့ဆိုရင်တဲ့ဖြစ်ပေါ်လာတဲ့ကာမဝိတ္တကိုလက်သက်မခံမဲနဲ့ဖေရှားဖို့ကြိုးစားတာဖြစ်ပေါ်လာတဲ့ဇာဘာရဝိတ္တဖြစ်ပေါ်လာတဲ့ဝိညာဉ်တော်ဝိတ္တကိုလက်သက်မခံမဲနဲ့ဖေရှားဖို့ကြိုးစားတာကိုပါဟနာတင်တာလို့ဆိုလေတဲ့ဆိုကြပါစို့နော်အာယုန်တစ်ခုကိုဆာလောင်မှုတိတ်လာတယ်လောဘပြတ်ထန်းတဲ့သဘောဒါပါလေကာမဝိတ္တပေါ့နော်
Ada orang lagi solusian, tetapi mereka menerima dalam kamu, ngah usulu pisi meja, ajaun yang lain yang pisi dalam ngah, tetapi mereka bukan pisi meja, tu orang yang rumah yang ulu, ada rumah tu bukan buku jual dah, orang bahana tengah. Tolak je lah ni, yau bermasa isu le, isu le, nenek bukan tu bermasa, cakap pisi dia pisi nasi bapak je lah, sudah bahasa. Tawa ni, jawab orang wira, no isu lah. Kalau lepas dah kau ni terbawa mungkin siap tiup sahul pebu cuaca ni, cakap ni angin dong ni, kau ni ni sah tu ni, ni tu jom dong dia tu buku dan nama mesi angin dong ni, elah lu bahana tengah. Nah, wini dah wini dia je, wini dah sudah. Ni seni ni dulu ni terbawa. Lihat jom ini china dah ni jodoh demi ubo, no. Kalau lepas dah tiup kami ni pesah bu cuaca ni, bahana tengah. Tu lepas doa dia, hula. Siapa demi wan ini biro? Kalau malu jinu daya jamu, mienda pulu, no. Lau kita dua, saya dua aku lawan dia buat mianji, baik mianda sila ya, ya ada. Terus apa ini nak ujian? Lau dah baris sesi lalik melu ujian berlucu kisah, malu mian. Di kama jawara win lau leten kanai lo, lau dah sesi lalik ama ama bo ama ama bo ama tetap tetap biru sesi biru. Kita nak ajaran ji dorai ni dah mudi le, cakap dah ni. Terus semua sih yang tak pilih halai macam solusi, mianji cuci biru sini dah yang mian bula. Apa ama? Tetapi bukan orang orang tua ni jadi, tetapi cina tua ni jadi, tetapi susu tu dia tua ni jadi, tetapi si si ni ni tua ni jadi sura. Adi aku belok penai ni, penai mula sura bawa mudi ni ni. Penai ni supin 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 ni jadi ni ayam siula. Penai ni dia jangan supi supi dalam ni hujan ni nari bawa siula siule. Tadi bahana penya ulat dia muda bawa mula. Penai penai aku penai sura segur bawa no. Nyuci doang itu, malu nyuci doang, no? Lisa dengannya, nada dengannya, aduwa dengannya, arinewa dengannya, bahana dengannya, malu nyuci doang, no? Ngamiu dek bumbung lagi, kau ni mana yang doang, no? Nada ujian itu wira dengannya, nirora nirora dengannya, ada di dengannya ini kuda, bom biru jombe. Wira kasulah, jaga genjet itu kok, nirora kasulah, jaga loba diu do, cawak kene itu jang, dokari cawut itu kok, nirora itu kok. Eri wira katanya, dan nirora katanya, kita ni udah bawa tu cari. Tuah bawa dikasih bodoh sura. Di mana hajat nari lu, apa yang ada? Senar senyian itu bawa di ni ama. Wira katanya, nirora katanya, lu terlalu tegak pun dia. Hula. Ada biasa biasa kau bawa mereka cari nada si. Idan tanda idan behina, idan. Jadi kata bawa dengkara tempatan, tapi beri beri ni terbawa. Tanda kaya wira kau nirora ni mana? Tanda kaya wira kau ni mana? Sulurawa. Nekara dia tu yang nyia, ubi dia ni cuya. Hari ni mana surat dia ni hatan dan nyia tetep ni dah mumiya deh. Eri loli ni mana ye? No, cina bo, nyia bo, ija bo. Senar senya nak udah, wira katanya. Tua wira kau surat tu nama. Siapa kimpi aje? Siapa mukim aje? Loli loli gaya, no. Ilora sudah jadi baru. Doa ni ni, lebih lebih bejalan. Nibang, sudah demi dia ni cipi lor. Senarai ni ni terbalu. Ujungan lor, terlalu pernah lagi. Kau nari terlalu berkubur dan apa no? Ada bukti lor ni ni tu apa je? Wira kah sudah. Doa ye cawang dia ni cukup dah. Ilora sudah cawang dia cukup dah. Doa dia cukup dah terbalu. Di luar negeri jiwu yang nari luar. Kita tanya ini lembah ye, doa ni ini lembah ye, di luar lembah kau jangan bila nale mesum nale luyan. Wira katanya sura, lembah ye ni dembung, mumiya bungu senare, lalu senare ni apa jika balas sura, doa ye cawang dia ni, cawut dia ni sudah mana, lembah ye ni dembung, mumiya bungu senar. Di luar sura jadu, cawang dia cawut, curi yang kita doa ni, cawut dia ni lembu lembu, jika inyona. Agung nunga balai tu ni, ada nak kuah aduk dulu leh sunatnya. Hari ni mana sudah terboleh, dan dan nyinter deh, penitang, momya deh, lo senara cene lah. Amma ya, lo. Dalam bel dulu leh lo ujian cene. Berdekat malu ujian ni sih kan, malu apa sih? Dengan ada hari ya pemahwe, ni apa sih mubahwe? Ni mana? Dabo mahwe, amma ya biro, dani neve, nebiro, dabo mahwe, cene cesaan ya. Ni mana ya canggung? Tu dah mianya ni lilaun ni, si dah mianya ni lilaun ni dah, mesin dah mianya, mesin mianya, apa mianya mianya, mianya aku malu gula, loh ya no, kau tuan memang naik hati di cara sih ya no,
ဟုတ်လားအဲ့ဒီနိဗ္ဗာန်ကိုအခုများစွာဘုရားဘယ်လိုလေးပုံပေါ်လာတော့အိဒံတန္တံအိဒံပဏိဒံယတိဒံသဗ္ဗတေခါရသမထောတပ္ပုပတိပတိနိတ္တကောတဏှေကလောဝိဒါဘောနိဗ္ဗာန်တန်ခါရတို့ရဲ့ငြိမ်းတာဒီဒုက္ခတွေချုပ်တာကိုပြောတာပါပဲတပ္ပုပတိပတိနိတ္တကောတဲ့ဥပရိတရားတို့ရဲ့လုံးဝဆွံ့ရနဝိဒါဘောယာကကင်းပြတ်ရနိဗ္ဗာန်နဲ့နိဗ္ဗာန်ဆိုရဲ့တရားနိဗ္ဗာန်ကိုနားလည်းဖို့ကြို
ဟုတ်လားဒီနေရာမှာတချို့စပိဝန္ဒနာပါတဲ့ပုဂ္ဂိုလ်တွေအတွက်စောက်လေးတော့ညှောညင်တယ်အဲ့ဒါကပါလဲဆိုတော့ခုတော့ပြန်တော်မူသွားပြီလွန်ခဲ့တဲ့တစ်လနှစ်လလောက်ကထင်ပါတယ်မန္တလေးမှာဝိလုဒ္ဓရောင်တိုက်တဲ့ကဆရာတော်ဘုရားကြီးဥမာနိတာတိဆိုတာအဲ့ဆရာတော်ကြီးရေးတဲ့ဘဝနဲ့နိဗ္ဗာန်ဆိုတဲ့စာအုပ်ရှိရဲ့ဆိုတော့ဘုရားပြိဋိဘာသံဃာနေမှာမနကခဏခဏလာပြီးတော့အာယုသင်္ခါရလွတ်ပါအသက်ရှင်တန်ဖို့အတွက်ဆက်လက်ပြီးတော့ဝါယမမဆိုင်ပါတော့နင်းလို့မြတ်စွာဘုရားကမြန်မြန်ပြိဋိဘာသံလေးခြင်းလို့ခဏခဏလာလာပြီးတော့ရှောက်တယ်မနကအဲ့ဒီမှာမြတ်စွာဘုရားအာယုသင်္ခါရလွတ်တယ်သူရှောက်လို့မဟုတ်ပါဘူးအချိန်ကျလို့လွတ်တယ်ပေါ့အသက်ရှင်တန်ဖို့အတွက်ဘာမှအာယုမဆိုင်တော့ဘူးပေါ့နော်အဲ့ဒါကိုအာယုသင်္ခါရလွတ်တယ်လို့ခေါ်တယ်အဲ့ဒီချိန်မှာမန္တကလာပြီးတော့ရှောက်တော့မန္တမင်းရှောက်မနေတော့နဲ့ငါအယုသင်္ခါရလွတ်ပြီးသွားပြီအဲ့ဒီချိန်မှာအဲ့ဒီစကားကိုဆိုပြီးတော့မြတ်စွာဘုရားဥဒန်းကျူးတယ်တဲ့ဥဒန်းတက္ကတာကျူးတယ်အဲ့ဒီဥဒန်းကတာလေးရဲ့အလေးကမြတ်စွာဘုရားတဲ့ဘဝရဲ့နိဗ္ဗာန်ရဲ့တနည်းအားဖြင့်ခန္ဓာရဲ့နိဗ္ဗာန်ရဲ့အဲ့ဒါကိုနှိုင်းချင်နှိုင်းရှင်ပြီးတော့စဉ်းစားကြည့်ခန္ဓာကဘယ်လိုလဲနိဗ္ဗာန်ကဘယ်လိုလဲခန္ဓာကတော့ဒုက္ခဖြစ်တယ်နိဗ္ဗာန်ကတော့ဒုက္ခချမ်းသာဒုက္ခဖြစ်တယ်ပေါ့ဆိုလိုတာကဒါလူငယ်လေးတွေနားလည်အောင်ပြောတာအဲ့လိုဘဝနဲ့နိဗ္ဗာန်ကိုနှိုင်းချင်ပြီးတော့ဘဝဖြစ်စီတဲ့အကြောင်းတရားတွေအကုန်လုံးကိုဖြည့်ဆည်းပလိုက်ပြီနော်စစ်တိုက်တဲ့စစ်သားသူ့ပုံမှာဝတ်ထားတဲ့ချက်ဝတ္တဇာတွေရှိတယ်အဲ့ဒီချက်ဝတ္တဇာတွေကိုဖြည့်ဆည်းပြလိုက်တယ်လို့မျိုးမြတ်စွာဘုရားဘဝကိုတည်ဖန်တဲ့ဘဝကိုဖြည့်ဆည်းတဲ့အကြောင်းတရားတွေအကုန်လုံးကိုဖြည့်ဆည်းပလိုက်ပြီအဲ့ဒီဂါထာလေးကိုအခြေခံပြီးတော့အဲ့ဒီဆိုကြီးကဘဝနဲ့နိဗ္ဗာန်ဆိုတာစာအုပ်လုံးကြီးကအရန်ကိုကောင်းဘဝဆိုတာဘာလဲအသေးစိတ်အသေးပဲဖွင့်နိဗ္ဗာန်ဆိုတာဘာလဲအသေးစိတ်အသေးပဲဖွင့်အဲ့ဒီတမောင်ကြီးမှတ်မိနေတာလေးတကူကနိဗ္ဗာန်ရဲ့အကြောင်းကိုစဉ်းစားတဲ့နေရာမှာပုထုဇဉ်တယောက်နေနဲ့မဉ္ဇဉ်ဘုံဉ္ဇဉ်ဖြင့်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်နေတာမဟုတ်ဘူးဘယ်လိုဆိုရင်နိဗ္ဗာန်ကိုဘယ်လိုနားလဲလဲနိဗ္ဗာန်ကိုနားလဲခြင်းနဲ့ရှင်ဘဝကိုနားလဲအောင်လုပ်ပါနိဗ္ဗာန်ဘဝရဲ့ဆန့်ကျင်ဘက်ဖဲလို့အကျဉ်းချင်းမှတ်လို့ရတယ်တဘောပေါက်ရတာကိုပြောတာ။အင်းဒါကြောင့်ဝိဒါကတင်ညာရဲ့ဏိရောဓတင်ညာရဲ့ကိုတဘောပေါက်ချင်တယ်ဆိုရင်ဘဝရဲ့အကြောင်းကိုအများကြီးတဘောပေါက်ရမယ်။နော်ဘဝဟာဆင်းရဲတယ်။ဒီဆင်းရဲတွေမရှိဘူးလို့နိဗ္ဗာန်ငြိမ့်တက်တယ်မွန်မြတ်တယ်ဒီလိုလေးစဉ်းစားတာဆင်းရဲတာအမှတ်ရတာဆိုတာဝိဒါကတင်ညာဏိရောဓတင်ညာဟောတင်ညာနှစ်ပါးပြီးတာနော်။နောက်ဦးဇင်းတို့ရှိခုနောက်တင်ညာကဘာလဲဆိုတော့သဗ္ဗလောကေအနာပိဋကတင်တာအဲ့ဒါကဘာပြောတာလို့ဆိုတော့နော်ဥပါဒတရားတွေကိုဖယ်ရှားတာလောကရဲ့ပုံမှာစိတ်ရဲ့တည်ခြင်းတက်ရောက်ခြင်းနော်အမှားထင်ခြင်းဥပါဒတရားတွေအစွဲတရားတွေရှိတော့ဆလိုတာကသဘာဝတရားတွေကိုငါဆိုပြီးတော့စွဲနေတာတွေရှိတယ်အဲ့ဒီအစွဲဥပါဒတရားတွေကိုဖယ်ပါပြီးတော့နေအစွဲဥပါဒတွေကိုဖယ်ပြီးတော့နေတာအဲ့ဒါကိုသဗ္ဗလောကေအနာပိဋကတင်တာဒီလောက်ပဲမြတ်စွာဘုရားအတိပဲပွင့်ဆိုတာဦးဇင်းတို့လည်းဒီလောက်ပဲပြောတတ်တယ်ပေါ့နော်ဒါကဦးဇင်းတို့ကနှစ်ခုမြောက်တင်ညာလေရှစ်ခုမြောက်တင်ညာကိုခုမြောက်တင်ညာကြတော့မပြောလို့တို့တော့နည်းနည်းပြောကြအောင်တပ္ပတင်္ခါရီတို့အနိစ္စာတင်ညာအနိစ္စမဟုတ်ဘူးစာလုံးနှလုံးဆင့်တာမဟုတ်ဘူးစာလုံးနဲ့ဆလိမ့်ဆင့်တာအနိစ္စဟာဒီစကလုံးလေးကအတိတ်ကလေးတို့တင်တယ်နော်တပ္ပတင်္ခါရီတို့အနိစ္စတင်ညာအနိစ္စဆိုတာအလိုမရှိဘူးလို့ပြောတာအနိစ္စကမတည်ငြိမ်ဘူးစကလုံးလေးကကပ်ပြီးတော့နော်ဟုတ်လားထူချားနေအလုံးစုံသောသင်္ခါရတရားကိုအလိုမရှိမှုဆိုတဲ့အမှတ်ဉာဏ်နဲ့နေတယ်တဲ့အဲ့ဒါကိုမြတ်စွာဘုရားဘယ်လိုအဓိပ္ပာယ်ဖွင့်ပြတော့ဆိုတော့ဒီသဘာဝတရားတွေဖြစ်နေတာဒီယုတ်ဒီဝေဒနာတွေပညာတွေသင်္ခါရတွေဝိညာဉ်တွေဒါတွေဖြစ်နေတာကိုစိတ်ထဲမှာရှက်တယ်ဆက်ဆုပ်တယ်နော်သဘာဝသင်္ခါရတို့အတ္တိယတိဟရိယတိဒါတွေဖြစ်နေရတာကိုစိတ်ထဲမှာရှင်းလို့တဲ့သဘောရှိတယ်ညွှန်ပြဆက်ဆုပ်တဲ့သဘောရှိတယ်အဲ့ဒါကိုတပ္ပတင်္ခါရီကိုအိဋ္ဌာတင်ညာလို့ခေါ်တယ်ဒါလေးနဲ့ပတ်သက်ပြီးတော့
ချင်းသာရိပုတ္တရာဟောခဲ့တဲ့တိဟနာရစကားကြီးကိုကောတချို့နားဖို့မထင်ပါနော်တိဟနာရတုတ်တယ်အဲ့ဒီတမန်ရှင်သာရိပုတ္တရာပြောတာတွေကခုရှိတယ်ဟိုလှကျင်ပကျင်တဲ့လူရင်ကျိုးလုံကျိုးလေးတွေရေမိုးချိုးပြီးတော့ပြီးလိမ်ကျင်ဆဲအလားပြင်းလားပြင်းထားတာလေအဲ့ဒီအချိန်လေးမှာသူရဲ့ရှင်သူတရားကအနိုင်အထက်ပြုတ်ပြီးတော့သူ့ရဲ့လက်ရင်းကိုကုတိကောင်ဖို့အပိုင်းစားသုံးဖို့မွေးလေးကောင်ဖို့အပိုင်းစားသုံးဖို့လူလေးကောင်ဖို့အပိုင်းစားတော့တမောဘကြာနေတယ်နန်းစော်နေတယ်စုပ်ပဲ့နေတာကြီးကိုလက်ရင်းကိုအတင်းအကျပ်ဖွဲ့ချီပေးလိုက်သူတို့ဆိုရင်အဲ့ဒီလူလင်ကျိုးလုံးမပြိုလေးပါအဲ့ဒီအပုပ်ဆက်ကြီးနဲ့ဘလို့နေမလို့စိတ်ထဲမှာဒါကြီးကိုရှောင်းနေပေါ့နော်ဒါကြီးနဲ့လူကြတဲ့တဲ့ပေါ့လို့လည်းမရဘူးဒါကြီးရှိနေတော့ရှစ်လဲရှစ်တယ်ယွန်းလဲယွန်းနဲ့ဆက်လဲဆက်ဆုပ်တယ်အဲ့ဒါကိုရှင်သာရိပုတ္တရာဥပမာပေးတာမြတ်စွာဘုရားတဲ့တပည့်တော်ဟာဒီအကိုဒီကိုကောင်အပုပ်ဖြင့်ရှက်လာဆက်ဆုပ်လာနေဒါကဒီနေ့လေးစဉ်းစားတဲ့အောင်လို့အစာလေးပုံပြီးတော့ပေးရနော်စောတော်တော့ကတပ္ပတင်္ခာရီတို့အနိစ္စပညာဆိုတာလေးနဲ့ဆက်ဆက်ပြီးတော့တွေးဖို့ဟုတ်လားအထက်ကိုလည်းရှံကြတဲ့အောက်ကိုလည်းအပေါက်တွေနဲ့စိမ့်ပြီးတော့ကြတဲ့အမဲစီဝီကိုရွတ်ထားတဲ့လူတရားအဲ့ဒီမဲစီအိုကြီးကကောင်းမွားနေမျက်နှာပေါ်စီးကြတကိုယ်လုံးရွှဲဆိုးပြီးတော့စုပ်ပိတ်နေတယ်ဗျာ။အဲ့လိုဆိုရင်သူဟာဒီအမဲစီအိုကြီးရှိနေတာဘာလဲ။စိတ်ထဲမှာရှက်တယ်ဆက်ဆုပ်တယ်မကြိုက်ဘူးပေါ့နော်။အဲ့လိုဒီခန္ဓာကိုယ်ကြီးတို့တုံးကဖြစ်နေတာကိုပဲရွံရှာတယ်ဆက်ဆုပ်တယ်။ရှက်တယ်လို့အဲ့လိုမျိုးသုံးတဲ့အတုံတုံလေးနဲ့ပြောတာလားရှိဟုတ်လား။ဒါကြောင့်တပတ်သင်္ခါရတွေသူအိဋ္ဌသင်္ခါရဆိုတာသင်္ခါရတရားတွေဖြစ်နေရတာကိုပဲရှိသေးမှာရှက်လို့တဲ့သဘောညွန်ရှာဆက်ဆုပ်တဲ့သဘောဒီအမှတ်တင်ညာကိုတပတ်သင်္ခါရတွေသူအိဋ္ဌသင်္ခါရအလွန်မြင်မာတဲ့ဘဝရဲ့ပုံမှာမြင်တဲ့အမြင်လေးလို့ဆိုလို့မရဘူးလားဟဲ့ဟုတ်ဆယ်ခုမြောက်တင်ညာကပါလဲဆိုတော့အာနာပါနတတိအဲ့ဒါကြတော့ဦးဇင်းတို့အခြေချက်ပြောကြတော့မထင်ပါဘူးနော်ဝန်သက်ထွက်တဲ့ရဲ့ပုံမှာသတိထားတာအဲ့ဒါကိုမြတ်စွာဘုရားကအစစ်အစစ်အဲ့ဒီမှာအခြေပြန်ဝင်ဟောတယ်အစအတော့ပရိသတ်ယုံကြည်တယ်နောက်တော့ဘလို့လေးသိထားတယ်ဘလို့လေးသိထားတယ်အသေးစိတ်ဟောတယ်ပေါ့တကယ်တမ်းဝင်တိုင်းထွက်တိုင်းသတိမပြတ်သားမယ်ဆိုလို့ရှိရင်မြတ်စွာဘုရားဟောတဲ့အကောင်းအရာတွေကိုလည်းပဲတဖြည်းဖြည်းနဲ့နားလည်တော်ကြရအကြောင်းတော့ရှိပါတယ်ဟုတ်လားအဲ့တော့မြတ်စွာဘုရားကဒီမာနန္ဒယဟန်အကျွတ်ဆိုပြီးတော့ရှင်အနန္ဒကိုသင်ပေးတာသင်ညာမယ်ခုတော့ဆယ်ဖို့သင်ညာရှင်ပြီအိသတ္တပညာအနတ္တပညာအတုပပညာအာတိနဝပညာပဟာနပညာဝိရာဂပညာနိရောဓပညာတပ္ပသင်္ခါရေတပ္ပလောကီအနာပိဒတပညာတပ္ပသင်္ခါရေတုအိသတ္တပညာအနာမနတတိအဲ့ဒါကိုသူချင်းဦးဇင်းတို့အထိုက်လျောက်အသေးပဲလေပြောရမယ်နော်အဲ့ဒါရှင်အနန္ဒကအဲ့ဒီပညာ၁၀မျိုးကိုသင်္ချင်းချင်းနဲ့နားလည်အောင်မြတ်စွာဘုရားကလည်းသင်ယူပြီးတော့အရှင်အနန္ဒကညံအရန်ကောင်းတာဆိုတော့ပြောလိုက်တာနဲ့ကောင်းတယ်မှာဓာတ်ပုံရိုက်တဲ့လူမျိုးမမိသွားပြီဟုတ်လားအဲ့ဒါကိုသူဘယ်သွားပြီးတော့ပြောအောင်ဆိုတော့ကိရိမာနန္ဒယန်းလေးကိုအဲ့ရတဲ့မှာလဲပြီးတော့အနာမကျန်းဖြစ်နေတဲ့ကိရိမာယန်းလေးကိုသွားပြီးတော့ပြောတာမြတ်စွာဘုရားကဒါကိုသင်ဟာနာယူမယ်ဆိုလို့ရှိရင်သင်ရဲ့ယောဂဝရဏတိလောက်ကင်းသွားလိမ့်မယ်လို့ဒီလိုအမိန့်ရှိတာကထည့်ပြီးတော့ပြောမှာနော်တော့သူတိတိချာချာနားဆိုင်ပြီးတော့နာယူမယ်ဟုတ်တယ်တဲ့အဲ့ဒီတင်ညာအမျိုးကိုလည်းနားလဲနားယူပြီးတော့အဲ့ဒီကိရိမာနန္ဒယံအမှန်တရားမှာဖြစ်နေတဲ့ယောဂဝိနာလေးကတခါတည်းကြောက်သွားတယ်အနောက်ကျအဲ့ဒီယောဂထပ်ပြီးတော့ဖြစ်မလာတော့ဘူးတဲ့တရားရဲ့အစွမ်းတတိဒါကိုလည်းမြင်နေဖို့လို့နော်အဲ့တော့တရားရဲ့အစွမ်းတတိဆိုတာမှန်မှန်ကန်ကန်သိတဲ့မြင်တဲ့ဉာဏ်ရဲ့အစွမ်းလို့ဒီလိုဦးဇင်းတို့တဘာဝကြကြနားလဲဖို့ဘာမလို့လားဟုတ်တယ်နော်အဲ့လိုတိဖို့အတွက်အခုမြတ်စွာဘုရားသင်ပေးတယ်ဆိုတော့ဒကာမတို့အရှင်တို့တွေကလုံလဆိုင်ပြီးတော့အထုတ်လိုက်မယ်ဆိုရင်အဲ့ဒီအတိမရနိုင်ဘူးလားတန်တယ်ဒါကိရိမာနနာတုတ်တန်တဲ့ဘလို့ရည်ရွယ်ချက်နဲ့ဒီတုတ်တန်လေးကိုနော်အိမ်ပြန်လာတဲ့ယောဂီတွေကိုအင်းတို့ပြောရတယ်စာပြောပြောပြောလိုက်တယ်နော်ရည်ရွယ်ချက်ကပါတယ်နော်တရားအထုတ်တယ်ဆိုတာနေပေအခြေကြီးပဲနှီးမျိုးစုံနဲ့အထုတ်တဲ့ဖို့လိုတယ်ဒါလေးကိုဥပြီးတော့ရှင်းရှင်းလင်းလင်းသိစေဖို့အတွက်ဒီတုတ်တန်လေးကိုပြောပြတာဟုတ်လားအထူးသဖြင့်ဒီလုတ်တန်ထဲမှာပြောထားတဲ့အတုပပညာဆိုတာတွေကိုစိတ်ဝင်စားသိရင်လည်းမြင်ဖို့နားလည်ဖို့အခက်အခဲအရင်ကြီးမရှိတော့ဟုတ်လားကိုယ်သာတကယ်တမ်းဒါကိုစောင့်ချပြီးတော့လုပ်မယ်ဆိုလို့ရှိရင်မသိဘူးဉာဏ်တွေကိုမရနိုင်ဘူးလားတန်တော့ဒါရဲ့ပုံမှာကြီးမားတဲ့မှားမြင်မှုကြီးရှိနေတယ်ဆိုတာကိုဦးဇင်းတို့ငြင်းလို့မရဘူးတော့ဟုတ်လားမှန်အောင်လုပ်မယ်ဆိုရင်လည်းပဲလွယ်လွယ်နဲ့လွယ်လွယ်နဲ့ဆိုတာကနီးကိုပြောတာဘာမှအခက်အခဲမှုမရှိဘူးကိုယ်စူးစားအထုံးမှုရှိမယ်ဆိုလို့ရှိရင်နားလည်ပါမယ်သဘောပေါက်သွားတယ်။စူးစားအထုံးမှုမရှိဘူးဆိုရင်တော့နားလည်ဖို့မလွယ်ဘူးနော်။အ
တော့လွယ်တယ်ဆိုတာကလုတ်တယ်ဖို့လွယ်တယ်ဆိုတာကိုကြီးရတာလုတ်ချဖို့လွယ်မလွယ်ဆိုတာကတော့ပေးတလို့ရဲ့နော်စိတ်အနေအထားပေါ်မှာမူတည်မယ်ပေါ့ဟုတ်လားတရားတရားတွေကဒါရဲ့ပုံမှာယုံကြည်ဖို့ရန်ချက်တမ်းမယ်ဟုတ်လားဝိရိယတွေကောင်းမယ်တကယ်ပဲလုတ်မယ်ဆိုလို့ရှိရင်တော့လွယ်တကူကိုလုတ်ပြီးတော့လွယ်တကူကိုပဲတည်သွားမယ်ပေါ့ဟုတ်လားဒါကြောင့်ရည်ရွယ်ချက်ကပါလဲဆိုတော့တရားဘာဝနာအလုပ်ကိုရှုထောင့်မျိုးစုံကနေပြီးတော့လုပ်တဲ့ဖို့ညှောစွာပြရတင်ထားပါလေဆိုတာလေးကိုသဘောထားမိဖို့ဒါလေးကိုပြောပြတာဟုတ်လားဒါကြောင့်မိသားပေါင်းတော်တို့เนาะကျောင်းတော်လာပြီးတော့ခုနှစ်ရက်တာပြုစားအထောက်ကြရတယ်ဆိုတာလေတဲ့ကုလိုကောင်းမှုတွေမဟုတ်ဘူးဒါကိုလည်းပဲအမှတ်ရဖို့လိုတာပေါ့ဟုတ်လားကိုယ့်ရဲ့အိမ်မှာဘဝလက်ကျန်ဆက်ပြီးတော့နေတဲ့အခါမှာဒါကပို့ပြီးတော့လက်ကျင်တဲ့နေရာမှာကျင့်သားရတယ်ကိုလွယ်ကူစေဖို့ဒီလိုမျိုးသိမြင်လာလိုက်ပြီးတော့နေနေတဲ့အချိန်တွေမှာကိုလေ့ကျင့်ခဲ့တဲ့အလေးချင်းလေးတွေကိုမမေ့မပြောင်းပြန်ပြီးတော့နော်တတိထားနိုင်ဖို့မလိုဘူးလားဟုတ်တယ်ဒါကြောင့်အပမာဒဆိုတဲ့တတိယလက်ကမ်းထားပြီးတော့ဘဝရဲ့လက်ကျန်ချင်းတွေမှာအကောင်းဆုံးဖြစ်အောင်နေနိုင်ရတဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့ဒီကနေ့နော်ခုနှစ်ရက်တိုင်းတိုင်းကြိုးစားအထောက်ခဲ့ကြရတယ်နော်စွမ်းလေးပါတွေလှူကြတဲ့စွမ်းလူရှင်တွေကလည်းပဲအကုန်လုံးတော့မစိုးမှုဒီမှာဟုတ်လားအဲ့တော့ဘယ်ပေါင်းစုံကနေပြီးတော့ဒီကုသိုလ်ဝယ်ရည်ကုသိုလ်ကောင်းမှုရည်လုပ်ဖြစ်အောင်တပ်ပတ်မှုကြတဲ့ပုဂ္ဂိုလ်တွေဝေယဝစ္စလုပ်ကြတဲ့ပုဂ္ဂိုလ်တွေလူရတန်းကြတဲ့ပုဂ္ဂိုလ်တွေကြည်ရှုစောင့်ရှောက်ကြတဲ့ပုဂ္ဂိုလ်တွေလက်တွေ့ကြိုးစားအားထုတ်ကြတဲ့ပုဂ္ဂိုလ်တွေအကုန်လုံးဟာကိုယ်အစွမ်းရှိသလောက်ကိုယ့်အတွက်ကုသိုလ်ကောင်းမှုတွေကိုအတီးတီးယူကြတယ်လို့မဆိုနိုင်ဘူးလားကိုယ်ယူသလောက်ကိုယ်ရကြမယ်ပေါ့နော်ဟုတ်လားအဲ့ဒါလေးကိုဝါပြဝန္တာဖြစ်ပြီးတော့ဒီကုသိုလ်ကောင်းမှုတို့ကြောင့်ဘုရားတပည့်တော်တို့သည်မဲ့ညာပူညာမြတ်လေးပါကိုသင်ညာထုတ်ချောင်းမျက်မှောက်ပြုရစေလို့ဆုတောင်းရမယ်။အာလောကတ္တဝါဒနာဒီကုသိုလ်ကောင်းမှုအရှိတို့ရဲ့ပုဗ္ဗနာကကိုအညီအမျှရပြီးတော့ချမ်းသာကြပါစေလို့စေတနာမြတ်တာရှိထားပြီးတော့အများအားများလည်းပြေဝင်ကြနော်။အာလောညင်ညာလိုက်ပြီးတော့ဆုရမယ်။အဲ့ဒါကိုပဲရေးလိုက်ရှာလဲခေါ်ရမှာပဲဟုတ်လား။ဒါရေးတဲ့ခွက်တွေပြင်ထားတယ်ဆိုတော့ဒီမှာဘက်ပြင်ပါတော့။ကဲအလုံးလိုက်ဆိုရအောင်နော်အရှင်ဘုရားအရှင်ဘုရားတရားတော်တို့ဒီတရားတော်တို့ဒီယခုယခုခုနေ့တိုင်းတိုင်းဒုစာအထုတ်ပြုလုပ်ခဲ့ကြရတော့ဒါနတိလသမာဓိပညာကုသိုလ်ကောင်းမှုအစစ်စုတို့သည်မေညာပူညာဉာဏ်လေးပါကိုမျက်မှောက်ပြုရန်အာကောင်းသောအထောက်အပံ့ဖြစ်ပါစေတည်းဒီကောင်းမှုဒီကုသိုလ်တို့ဤပုမာကကိုတဲ့ချင်းရှာတဲ့ချင်းရှာရှိမရှိဖြစ်ကုန်တော့ရှိမရှိဖြစ်ကုန်တော့ဘဝမိဘဘဝမိဘသူမျိုးသားချင်းတို့အားသာသာ၏သုံးဆက်တော်ဘုရားရှင်ဒီကုန်တော့ရှင်ဒီကုန်တော့တဝအနန္တတို့အားတဝအနန္တတို့အားဘုရားဓမ္မအတူတူပြည့်ဝင်ငှားပါ၏ဓမ္မသာသာ၍ဓမ္မသာသာ၍ကိုယ်စိတ်နှံချာကိုယ်စိတ်နှံချာသံမာသံမာသံသာကြသည်သံသာကြသည်ဖြစ်ကြပါစေသောဖြစ်ကြပါစေသော